လုံမာရိုင်းမှာလုံမာခွင့်ရရှိပါတယ်။လုံမာရိုင်းရဲ့ခွင့်ရရေကိုဆွေးနွေးဖို့ရေးချီရာကအမြဲဆင်သင့်ရှိနေပါတယ်။အင်ကိုရီအတွက်ဥပဒေကာကွယ်ရရှိဖို့နဲ့သူတို့ရဲ့ရှားပိုင်ခွင့်တွေအကြောင်းကိုပသိမ်းမြို့မှာဆွေးနွေးပွဲပြုလုပ်တာမှာဖြစ်ပါတယ်။ အင်ကူလုတ်သမားတွေကိုကာကွယ်ပေးတဲ့ဥပဒေတရားကမရှိသေးတဲ့အတွက်ကြောင့်မလို့သူတို့ရဲ့အခွင့်အရေးဟာတသမမတ်အနေနဲ့မရှိပါဘူး။ဥပဒေပေါ်ပေါက်ရေးအတွက်ကတော့အင်အကူအလုတ်သမားများအပါအဝင်ဥပဒေပြုစုနေပါတယ်ဆိုတဲ့အခွင့်အစည်းတွေကိုကျွန်တော်တို့အတွန်းအားပေးရမယ်။ဒီပညာရှင်တွေရေးဆွဲထားတဲ့ဟာကြီးရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကော်မတီကိုတင်ပြပေးနိုင်ပါတယ်။ အရင်လိုပဲပြဌာန်းချက်အမှတ်တရှိကိုရဲမှာပါတယ်လို့မျိုးတိကျတဲ့အလုပ်ချိန်တွေရဖို့နောက်မိသားစုနဲ့ဆက်သွယ်ခွင့်တွေရဖို့စတဲ့အခွင့်အရေးတွေကိုဥပဒေမှာဘယ်လိုမျိုးပါတင်လဲပေါ့နော်။ကန့်သက်ချက်အလုပ်ချိန်ထဲကြော်ပြီးလောက်ကင်နေရပါတယ်။အင်ကူအမျိုးသမီးတွေကိုမြင့်တင်ဖို့ဘယ်လိုဖွဲ့စည်းကျွန်တော်တို့အကူအညီတောင်းအောင်လဲဆိုတော့ပြီးချင်းနေ။အစစ်နဲ့ပတ်ခံရတဲ့ရှင်းနစ်ကြော
ตั้งยามยาอย่างงวยท้องเนี่ยวันนั้นเราเป็นอันนี้กับเป็นรองอะไรเดี๋ยวเช่นที่จ้าเรามาขันซ้อนเนี่ยเด็กที่วิ่งตั้งนานวันเนาะเอี่ยมมาทำท่านหนึ่งมาท่านหนึ่งเว้ยเดี๋ยวมีน้ำเปลี่ยนเส้นซ้ำมั้ยเจ้าแต่เกิดเราที่น้องกับมันที่บุษย์นั่นส่วนมิชิโรบุอันยังแค่ใครเป็นยังเป็นมันเนี่ยน้องคนที่มาเป็นยังมันมาทำเป็นมาตัวยังแต่เชื่อไปเชื่อไปรู้สึกยังไม่มันมันตีเรียบยังมันตลอดที่แค่นี้แล้วก็อุบัติเหตุอะไรยังยังเสด็จ ดีซีซีมาปัญญาชินีชิจาร์ด้วยจมารูพี่จ้าบีซีด้วยเลยแต่ยาสิ่งนี้เนี่ยอันนี้จะดีเลยอันนี้พี่นี่เลยบอกสิ่งไปเมื่อเชียร์แต่ยาอย่างบอกแค่ยาอย่างลูกหาลูกมาสวยสุดเต้นเลยบอกนะจมารูมีมานางเงี้ยมาเองกูลูกตาเรียด้วยยาตาเรียอุบลีตะกูจมารูรู้มาเลยดีเองกูเรียมาดีแต่กันแต่ฉันเนี่ยประเดี๋ยวอุบลีเนี่ยสีดำเลยไอ้ลูกยาเป็นอะไรเสร็จมาตัวเชโกยาโซนี่เลยเองกูเล่าต่อมาอันนี้เลยบอกนะลูกใครไหนเนี่
အင်းရှင်အတွက်ကောအင်းကူဘက်ကရောစီကံလေးကျင့်ဝတ်ကလေးတွေဥပဒေလေးတွေနဲ့ဆိုရင်ရေရှည်အစဉ်ပြေတဲ့လုပ်ငန်းမျိုးလေးဖြစ်နိုင်မယ်အင်းကူလောက်ကမာဥပဒေတရားပေါ်ပေါက်လာဖို့ရန်အတွက်ကိုကျွန်တော်တို့အလုပ်သမားရေးဆောင်ရွက်တဲ့အဖွဲ့လေးဥပဒေပညာရှင်လေးနိုင်ငံတော်ရှင်းနေရုံနဲ့တိုင်ပင်ပြီးတော့ဥပဒေတရားဖြစ်လာအောင်ကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်ပေးနေကြပါတယ်ရေးကြီးရမြင်းလူရမှာစီးပွားရှာကြဖို့အတွက်ကိုယ့်ရဲ့ဒေတာကိုစွန့်ပြီးမြန်မာနိုင်ငံကနေနိုင်ငံရဲ့ချားမှာအလုပ်သွားလုပ်တဲ့သူတွေတန်းနဲ့ချီရှိနေပါတယ်။ပြည်ရင်းရောပြည်ပကိုရောရွှေ့ပြောင်းကြတဲ့နေရာမှာမြန်မာနိုင်ငံက၄ယောက်မှ၁ယောက်ကရွှေ့ပြောင်းသူတွေဖြစ်နေတယ်လို့ရွှေ့ပြောင်းသွားလာမှုဆိုင်ရာစစ်တမ်းတွေကဖော်ပြထားပါတယ်။တရားဝင်မဟုတ်တဲ့လမ်းကြောင်းတွေကနေသွားပြီးဖြစ်လာတဲ့အခက်အခဲပြဿနာတွေကိုဘယ်လိုဖြေရှင်းသင့်လဲ။ဒါတွေကိုရေကြီးရာကဒီတစ်ပတ်မှာရှင်ဟုံမျိုးကနေဆွေးနွေးထားပါတယ်ကျွန်တော်တို့ကိုပွဲသားတယောက်ကနေပြီးတော့တရားဝင်အမလို့စနစ်ဖြင့်ထိုင်းနိုင်ငံချင်းချင်းခြေလုံးဆက်ယုံကိုသွားမယ်ပြောပြီးတော့ပတ်စံ12သိန်းလောက်ပေးရပြီးတော့ကျွန်တော်စာချုပ်ချုပ်ခဲ့ပါတကယ်တမ်းကျွန်တော်တို့ပို့လိုက်တဲ့ခါကျတော့အောက်လန်းကနေပို့လိုက်တယ်ဒါရင်မဲ့ကြာဆိုင်ယုံမဟုတ်ခဲ့ပါဘူးရှင်ငါတင်တာကုန်ချိုင်းယုံဖြစ်ခဲ့ပါတယ်မလုံနိုင်လို့ထွက်ပြေးခဲ့ရပါတယ်။ဝင်ကြီးဌာနအနေနဲ့ရောဒါကိုထိထိရောက်ကင်တွယ်နိုင်ဖို့အတွက်ဘာတွေလုပ်ဆောင်နေရရှိလဲ။ပြင်လုံခန်းမှာလုံချင်လို့မှာနှစ်ဖက်စာအုပ်ချိုးရတယ်။တချို့ပွဲသားတွေက၄မိလုံးမှာပါတယ်အစ်တင်တူလောက်ခန်းနေ။ကျောင်းတီကိုတန်တန်တွေရောက်ပါတယ်။ဘာဖြစ်လို့ပွဲသားယူညီရတယ်လဲ။သူကတလားကိုသိန်းအစိမ့်20ရမှာတဲ့။ဘာဘေးရစကေတန်နဲ့ပဲတထင်းနဲ့လေကျွန်မကဓာတ်ရိုက်တော့မတွေ့ရဘူး။ခေါင်းဆောင်တွေကတော့တွားတွေ့တယ်သူတို့ကတော့ကိုအင်ကမပြေးနေတာပဲတွေးပြီးတော့လေဒီလိုသွားလို့ရှိရင်အဆင်ပြေမှာပဲဆိုပြီးမက်လုံးနဲ့လိုက်သွားမိတာခိုင်းတာလည်းသူတို့ကမတန်ရေကတောင်ကြီးတွေတက်ပြီးတော့ခိုင်းมาတယ်ကျွန်မကမလုံးနိုင်ဘူးပေါ့ဆက်သွေးတွေပြတ်နေတဲ့ချိန်မှာလည်းထပင်းတို့ဘာတို့ကလည်းမစားအောင်လေစားတောက်တွေလည်းဘာမှမရှိဘူးဘယ်ဒီလေးတွေပြုတ်ပြီးတော့ဒီတိုင်းတိုင်းစားခဲ့ရတယ်ဒုက္ခတွေကမျိုးမျိုးခံစားခဲ့ရတာဆိုတော့ကြာလေကျွန်မကလူကြီးတွေကိုဒါတရားမဝင်သွားတဲ့လူတွေကိုတားပေးပါလို့အခုဒီကိစ္စကဒီပြဿနာတွေကဘာအားနည်းချက်တွေကြောင့်ဖြစ်နေရလဲရှင်တနိုင်ငံလုံးမှာအင်ဂျင်စီက300ကျော်လောက်ရှိတယ်တနိုင်ငံလုံးမှာပြန့်နှံ့နေတဲ့ပွဲသားတွေကထောင်တောင်းမကရှိရှိနေတဲ့ပြဿနာပေါ့နော်ဥပဒေအားနည်းချက်လည်းရှိတော့ကျော်ဥပဒေပြင်းပဲအဲ့တော့ပွားရတယ်တရားဝင်ဖြစ်အောင်ပွားရတယ်တရားဝင်တက်တရားတက်မှပြန်လာ
ဒီကတော့အတိအပညာပေးမှုတွေကိုနေရာအနှံ့အပြားမှာလုပ်ပြီးလို့ရတယ်။ဟုတ်တော့ဘာကြီးကဒီပြောမှာဥပဒေများပြဋ္ဌာန်းမှုအဆင်မရှိတဲ့ကျွန်တော်ဆရာကိုတည်ကြမှာပါဆရာ။ဥစ္စာကဘာလို့မလဲပတ်တယ်လို့အခုလာမဲ့ဆက်တော့ပါ။ဥပဒေကိုပြေဖို့စီစဉ်ထားတယ်။ဆိုတာဌာနတွေကိုယုံကြည်ဆက်သွယ်ပါ။တိုင်ချောင်းကိုရန်နေရာညောင်မလေးပါနဲ့စိုင်းလိုက်ဖွင့်တာပါလေ။ချင်းမဆက်တဲ့နေမှာ။ဘဝနှု
ကလေးလောက်သားတွေရဲ့အခွင့်အရေးတွေကိုလက်ရှိဘလို့ဥပဒေတွေကအကာအကွယ်ပေးထားလဲတကယ်လက်တွေ့မှာရောကလေးလောက်သားတွေဥပဒေကာကွယ်ရေးရကြရလားဆိုတာကိုရေးကြည်အားကဒီတစ်ပတ်ဖတ်အံမျိုးကနေဆွေးနွေးထားပါတယ် ကလေးလောက်သမားတွေကိုမတင့်တော်တဲ့နေရာမှာခိုင်းတဲ့အလုပ်ရှင်တွေကိုအေးအေးယူတာတောင်မှဒါအရန်အားနည်းနေသေးတယ်။လူကြီးလိုမျိုးအလုပ်ချိန်နဲ့လုပ်ရတယ်၊လုံအားခါလည်းကလေးလောက်အားခါပဲရတယ်။ဒါတနည်းအားဖြင့်ချုပ်ပေါက်ချင်ခံရပါပဲ။ကျမတို့ဒီလိုမျိုးအသက်မပြည့်ဘဲနဲ့လုပ်ငန်းခွင်နဲ့ရောက်ရတဲ့ကလေးတွေမှာစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောထိခိုက်မှုတွေရှိရသူတွေရှိပါ
ကျွန်တော်ကဘောပဲမြဲကျွန်တော်လက်ကိုပတ်ပြီးတော့ပါသွားတဲ့ဆက်တဲ့ကျွန်တော်မိုးကျွန်တော်မိဘတွေတွေ့ပါလို့ရှိရင်စိတ်မကောင်းပါဆိုလို့တောင်းတော့နေနေအဖေရောက်လာတောက်တွေပဲခတ်ပြီးတော့စိတ်နေလို့စိတ်မဆိုးပါနဲ့ဖေရဲ့ဒါမိဘလို့ယူတယ်ဘာမှမဖြစ်ပါဘူးကျွန်တော်တို့လည်းလူကြီးတွေနဲ့တန်းတို့လောကတာပဲဒါမှမဟုတ်ကျွန်တော်တို့ပေးတဲ့ငွေတို့လူကြီးတွေနဲ့တန်းတို့ပဲပေးစီချင်တယ် နောက်ခွန်နိုင်ညခွန်နိုင်လူကြီးနဲ့တန်းလူလောရပါနင်းနေပါအုတ်ခံပါလေဒီကြောက်ွေးကြော်တဲ့ဒလိန်လုံးနေပါနဲ့ကောက်ပြခံပါလေသူတို့ရဲ့ခွန်အားနဲ့မမျှတရတဲ့လူကိုလောရတဲ့အတွက်အလို့ကိုမလုံနိုင်ဘူးမိဘတွေကိုမလုံနိုင်ကြောင်ပြန်ပြောပြတဲ့ခါမှာမိဘတွေကလက်သက်မခံပါဘူးနှစ်ထောက်ဆက်ကိုဇူလိုင်23မှာထုတ်ပြန်ထားတဲ့ကလေးတငယ်ဥပဒေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျမတို့ဒီမျိုး
မြန်မာနိုင်ငံမှာလက်ရှိဒီအသက်14နှစ်အောက်ကလေးငယ်တွေအလုံးမခိုင်းဘူးဆိုပြီးတော့လက်ရှိဥပဒေတချို့မှာကန့်သက်ထားပါတယ်138ကိုတော့ပြထမ်းပြီးသွားပြီဆိုရင်နောက်ပိုင်းမှာအမားတို့ထွေမျိုးစဲနိုင်ငံတွေအတွက်ဆိုရင်တော့သူက14နှစ်ပေါ့နော်အဲ့လိုမျိုးသတ်မှတ်လိုက်မယ်ဆိုရင်တော့14နှစ်အထက်ကိုပဲအလုံးလုံးခွင့်ရှိရောမယ်14နှစ်အောက်ကလုံးဝလုံးခွင့်မရှိတော့ဥပဒေဒီအမတန်ကောင်းတယ်ဒါပေမဲ့လို့တယောက်မှအလုံးမလုံးဒါပဲကျွန်တော်မေးချင်ဒီဥပဒေတွေဒီနော်ဒီလက်တွေ့အခြေအနေမှာတကယ်ဖြစ်နေလားဘာအခက်အခဲရှိလဲစသည်ဖြင့်ပေါ့နော်အဲ့ process ကိုသွားပါမယ်ဒီလိုရှိရင်တော့ကျွန်တော်ရွတ်တော်မှာမေးလို့မေးလို့ရပါတယ်ဒီကလေးလုံးတပါးကိုလာခန့်ပြီဆိုရင် तू ကဒီတိုင်းထားလို့မရအောင်သက်ဆိုင်ဌာနတွေကိုတရင်ပို့ရတယ်တယောက်မှတော့မပို့တာတော့မကြားမိဘူးအဲ့လိုမျိုးတွေဆောင်ရွက်နိုင်ဖို့အတွက်ဆိုရင်တော့အစိုးရကပဲကျွန်တော်တို့ထပ်ပို့ပြီးတော့လက်လန်းမိပါတယ်လို့